ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပကပရိသတ်ကြီးအားလုံးဘေးရခက်သိမ်းကင်းကျင်းကြ၍ကျန်းမာချမ်းသာကံကောင်းကြပါစေ။ရာသီဆက်ဝင်းတို့တရွရွပြောင်းလဲလာလိုက်တာယခုနိုဝင်ဘာလပထမပတ်ရောက်ရှိလာပြီ။ဂျူရီနတ်ခတ်ဒီကံတရားတွေရဲ့အလှည့်အပြောင်းအဆူအကောင်းတွေ12ရာသီဘွားတွေသိရှိဖို့အကြံပြုဟောပြပေးမှာဖြစ်ပါတယ်။ဗိဇ္ဇာရာသီဘွားတွေဆိုတာအောက်တိုဘာ24နိုဝင်ဘာ22ကြားမှာမွေးဖွားသူတွေဖြစ်တယ်။ဒီရာသီဘွားတွေကယခုကာလမှာတော့မိမိတို့လောက်ကဲ့သမျှစိတ်ကူးသမျှကောင်းသောလမ်းကြောင်းပေါ်ရောက်ပြီးအထောက်ပံ့နေလဲရလာပြီးဖြည့်ဆူထားတာတွေစောင့်ဆိုင်းတာတွေလဲအောင်မြင်ပြီးဝယ်ရောင်းကိစ္စတွေအငှားရမ်းကိစ္စတွေအောင်မြင်ပြီးကာလကြာမြုပ်နေတဲ့ငွေတွေပြန်ပေါ်လာပြီးဘာအလုံးမှမရှိတဲ့လူတွေအလုံးတစ်ခုခုရတာဖွင့်ပြတာအလုံးရာသူရှိတဲ့လူတွေအလုံးရာသူတူမှာအိမ်တော်မရှိတဲ့လူတွေအိမ်တော်ရေးလက်တွဲပေါ်ချစ်သူပေါ်မှာအိမ်တော်ချစ်သူရှိတဲ့လူတွေပို့ပြီးတော့ตายရမှာနောက်ဦးတော့ပေါင်းဆက်လုပ်ရတဲ့လုပ်ငန်းတွေစီးပွားရေးသမားတွေအခွင့်အူခံကာလရောက်နေတဲ့အတွက်စတုလုပ်ငန်းတွေအခွင့်အူခံရမယ့်အခြေသက်သာရှိဖို့တော့လိုပါတယ်။နောက်ယခုကာလမှာကျမကြီးဆိုင်ရာနန်းနယ်လေးအရေးပြားနဲ့ပတ်သက်တာဂယုဆိုင်တောနဲ့ပတ်သက်တာဂယုဆိုင်ဖြစ်လာရင်ဆရာဝန်နဲ့ကူပါစီးပွားရေးကျမကြီးလူမှုရေးငွေကြေး80ရာခိုင်နှုန်းကန်ကောင်းတဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်ဒီကာလမှာပူကန်ကောင်းနေတဲ့ဆိုရင်အပြာရောင်မီးခိုးရောင်နဲ့အဝါရင်းရင်တွေဝတ်ပါသုံးခွန်ကူပတ်လည်းထီထိုးပါပူပြီးတော့ကံကောင်းကျင်နေဆိုရင်တော့တတ္တဒေဝမနုဿနာတတ္တဒေဝမနုဿနာတနေ့ကိုပရိစေပါစိတ်ပါအဖြစ်မနေငွေလူကျင်တဲ့လူများမိမိရဲ့အိမ်ပတ်ဝန်းကျင်ဒါမှမဟုတ်ကံနဖူးကုန်းပေါ်ဒုက္ခတုခရောက်နေတဲ့ကြက်ငှက်ငါခွေးတရိษာအမျိုးမျိုးလူအမျိုးမျိုးတော်ပြီးကဲပါကျွေးပါလှပါဥမာရေကြီးလို့ဒုက္ခရောက်နေတယ်နေရထိုင်နေရမဲ့နေတယ်အဲ့လိုလူမျိုးတွေတဘာဝဘေးကြောင့်ဒုက္ခရောက်နေတဲ့လူတွေရောက်အောင်သွားရအောင်ကူပါအဲဆိုမိမိတို့ငွေကြေးတွေကြီးကြီးကျယ်ကျယ်ခန်းခန်းနာနာဝင်လာတာတွေ့ရပါလိမ့်မယ်ဖြိစာရာသီဘွားများအားလုံးဘေးရခတ်သိမ်းကင်းဝေးကြ၍ကျမ်းမာချမ်းသာလူရာဆန္ဒချက်ချင်းပြည့်ကြပါစေလို့ဆုတောင်းလိုက်ပါတယ်